တတိယဥပ္ပဗောဓိဝေကေတတိယဗောဓိသုတသင်္ခာတံဥရဏံဘဂဝတာအကထာကရာကမ္မထာဝိရိတဝါကထေသဥရဏိတံဥရူလာယံေဝဗန္တိနိသနိရင်္သရာယတိရေဗောဓိဒုက္ခမူလေအဘိသမ္မောတိတောသတ္တမဟာယရတိယပစ္စည်းမေယာမေဗန္ဓိသံသမုပ္ပါဒံဝန္တုရောမာပတိရောမာမနာတိကတဝံအဝိဇ္ဇာတိပစ္စယသမှုတယေနသင်္ခါရာတိကတာပစ္စယုပ္ပန္နတဒုက္ခကံတ္တသမှုရိယသင်္ခါတင်စီဝအဝိဇ္ဇာတိပစ္စယနိရောဓေနသင်္ခါရာတိကတာပစ္စယုပ္ပန္နတဒုက္ခကံတ္တနိရောဓသင်္ခါတေသအထာတော်ယံဝိဒိတဝါယထာဝိပတုဘဝန္တိဓမ္မာအာတပိနောဇာယတောပြမနတဝိတုပယံဒိဋ္ဌိမာရသေနံသူရိယောဝါဟောဘာတယမန္တလိက္ခန္တိဧဝံကိုပန္တိဘဂဝတာဥဒာနိတံသောဥဒံပါဠိတော်ဗောဓိဝေ၌ပင်လင်တတ္တိယဗောဓိသောဟုခေါ်ဆိုအပ်သောဥဒံစကားတော်များကိုဘုန်းတော်ကျောင်းပါနှင့်ပြည်ဆောင်တော်မူသောအတ္တေညုမြတ်စွာဘုရားသည်အဘယ်ရည်သာ၌ဘယ်ခါကာလဝေဘယ်သောသောအကြောင်းအရာနှင့်သဘောကိုသိမြင်တော်မူ၏ဘယ်သောသောအခြင်းအရာဖြင့်ဥဒံကျွင်းတော်မူခဲ့ပါသနည်းငါရှင်လာတော်မှာပင်နေရင်သရာမြစ်စေယနီမဟာဘောဓိပင်အပရာဇိတာဝရိဇဝစီရာသနာပလင်တော်၌ဥဒံကျူးရင်တော်မူအပ်ပါသည်ဘုံတော်ကြောင့်ပါနှင့်ပြည်ဆောင်တော်မူသောသဗ္ဗညုမြတ်စွာဘုရားသည်သမ္မာသမ္ဗုဒ္ဓသင်္စေဘုရားအဖြစ်တော်မူသည်နေမစား၍ခொနည်းပါလုံးမဟာဘောဓိပင်အပရာဇိတပန်လင်၌ဖလသမာဘဝိမုတ်တိချမ်းသာကိုခံစားသုံးဆောင်၍ခொနည်းလွန်မြောက်သောအခါသို့ဝိမုတ်တိချမ်းသာမှထတော်မူပြီလင်ဗတိကသမုပ္ပတရားတော်ကိုဣမသမေဣတိဣဒံဟောတိဣမတဥပါဒာဣဒံဥပိသတိအစရှိသည်ဖြင့်ဤသို့သဘောရှိသောအဝိဇ္ဇာအစရှိသောအကြောင်းတရားတို့ထင်ရှားရှိသေးကသင်္ခါရအစရှိသောအကျိုးတရားတို့သည်ထင်ရှားဖြစ်ကုန်၏ဤသို့စသည်ဖြင့်အနုလောမအဖြစ်၎င်းဤသို့လည်းအဝိဇ္ဇာအစရှိသောအကြောင်းတရားတို့အရဟံဓမ္မဉာဏ်ဖြင့်အကျိုးမဲ့ပယ်သ၍မဖြစ်သောချုပ်ခြင်းဖြင့်ချုပ်ငြိမ်းခြင်းဟူသောအကြောင်းကြောင့်သင်္ခါရအစရှိသောအကျိုးတရားတို့သည်လေမဖြစ်သောချုပ်ငြိမ်းခြင်းအနုပါဒအနိရောဓဖြင့်ချုပ်ငြိမ်းကြ၏ဤသို့အစရှိသည်ဖြင့်ပတိလောမနိယာဖြင့်၎င်းပဋိစ္စသမုပ္ပတရားတော်ကိုအနုလုံပတိလုံအားဖြင့်စဉ်ခြင်းစဉ်းစားတော်မူခဲ့ပါသည်ယင်းတို့စဉ်ခြင်းစဉ်းစားတော်မူပြီး၍အဝိဇ္ဇာသာရှိသောအကြောင်းတရားတို့ထင်ရှားဖြစ်ပေါ်ခြင်းဟူသောအကြောင်းကြောင့်သင်္ခါရအစရှိသောအကျိုးပစ္စယုပ္ပန်ဒုက္ခကံဒုက္ခတရားအစုတို့ထင်ရှားဖြစ်ခြင်းဟူသောအ내သဘောကို၎င်းအဝိဇ္ဇာသာရှိသောအကြောင်းတရားတို့၏ဝိရာဂမည်သောအရဟတမေဉာဏ်ကြောင့်မဖြစ်သောချုပ်ခြင်းဖြင့်ချုပ်ငြိမ်းခြင်းတည်းဟူသောအကျိုးမဲ့ချုပ်ခြင်းဟူသောအကြောင်းကြောင့်သင်္ခါရအစရှိသောအကျိုးတရားတို့သည်လေထို့အတူမဖြစ်သောချုပ်ခြင်းဖြင့်ချုပ်ငြိမ်းကြခြင်းတည်းဟူသောအ내သဘောကို၎င်းဤစွာပြီးသောအ내သဘောနှစ်ပါးကိုပိုင်းခြားခြင်းနှင့်သိမြင်တော်မူသည်ဖြင့်ယင်းတို့သိမြင်တော်မူသောအခါကာလ၌ကိလေသာတို့ကိုပူပန်စေတတ်သောသမ္မပဒံလုံလာနှင့်ပြည့်စုံသောအာရမဏုပနိဂာနာဇံဖြင့်လက္ခဏုပနိဂာနာဇံဖြင့်ယုံနံတို့၏လက္ခဏာကို
ဆိုင်ဆိုင်စုစုရှုမြင်လေရှိသောမကောင်းမှုအကုသိုလ်တို့ကိုအပပြုပြီးသောယဟန္တာသခင်အရှင်သူမြတ်ဤတန်တန်၌အကျဉ်းအခါဘောဓိပက္ခိယ139ပါးတို့သည်တင်ရှားဖြစ်ပေါ်ကုန်၏။တဏှိအားဖြင့်အရာဓမ္မဉာဏ်ကိုရသဖြင့်ဒုက္ခသမုဒိယနိရောဓမဂ္ဂတိဟုသောသစ္စာ၄ပါးတရားတို့သည်ထင်လင်း၍နေကုန်၏။ထိုသို့သောရှိသောယဟန္တာသခင်အရှင်သူမြတ်သည်ကောင်းငင်ရ၌နေမြင့်သည်ထွန်းလင်းတောက်ပ၍ဒီသကဲ့သို့သုံးတော်ရှိသောယန္နာသခင်အရှင်သူမြတ်သည်လီမမိကာမအရတိအစရှိသောဆေးရသောစစ်တန်တို့ကိုပဲဖြောက်ချေမုံလျက်မိမိဗလသမားကချမ်းသာဖြင့်ချမ်းသာစွာညီကြီးစွာတည်နေတော်မူ၌ဤဟူသောအ내ကိုဖော်ပြလျက်ယထာဝေပါတုဘဝန္တိဓမ္မာအနာတိနောသာယတောဗျာမနတဝိရူပယံဒိဋ္ဌတိမာရသေနံသူရိယောမာဩဘာတယမန္တလိကံဟုဘုံသောကြောင့်ပါနေပြည်စုံတော်မူသောသဗ္ဗညုမြတ်စွာဘုရားသည်သောမနတသာကိုညာနသံပယုတ်မဟာကရိယာသောစေတုပအစွမ်းဖြင့်ဥဒံကျူးရင်တော်မူအပ္ပါဒီအရှင်ဘုရားသုနာတုမေဗန္ဒေတံဃောဗန္ဒေအာတမန္တဝိသိဒ္ဓသရာပိဝန္တံတိပိကတ္တာတမဗန္ဒာဂာရိကံခௌရကနိကာယေဓမ္မပရိသဥရဏပါဠိယံသဗုဒ္ဓိတာဘာနိနေကိုင်းဌာနာနိဘုစေယဘုရားဗုဒ္ဓောသသောအာယတမဝိသိဒ္ဓသရာပိဝံသောဝိဝေသာဝိဝေသာဝိသေသေတိဒါသမယထာပုရိမာကသဘာရောမာတိရဝရာဟောရဏသင်္ဂတိကာလပထမဘုသိဒ္ဓဝိသရေတောရတနန္ဒရံဓမ္မံသံဃာယိန္သူဧဝမေဝမယပိဓာနိသဗေဝသတ္တသင်္ဂတိမဟာဓမ္မသဘာပိယပန္နာဣရာနိသံဃာယိယမာနာနိခௌရကနိကယပိယပန္နာနိသုတန္တာနိဣဒ္ဓ ानु ပါရတနာတော်ပထာယဧကတော်သစ္စာဣဒဝသံဃာယိယမသံဃာတော်ရှင်သမျှတို့ဘုရားဘုရားတပည့်တော်ယုသေသလျောက်တော်သာကောနာသင်တော်မူကြသေးလိုပါသည်ဘုရားတပည့်တော်သည်တိပိကတ္တဓမ္မဗန္နာဂာရိကအရှင်ဝိသိဒ္ဓသာပြဝန္တကိုခௌရကနိကေဝင်ပါဓမ္မဗရနိဥဒံပါဠိတော်တို့၌မေးတယ်မေးတယ်တော့အချက်လည်းများစွာတော်မင်းများကဲပါပြီတို့ချင်းဝိသိဒ္ဓသာပြဝန္တဒီလီမေးတိုင်းမေးတိုင်းမရှင်းလင်းမရှင်းလင်းပြကြခဲ့ပါသည်သောပြေပါရေရှိခါကလအရှင်မကသဝဆိုင်သောရှိသောသင်္ဃာရဏေမာတိညာတို့သည်ဇေဥစွာမင်းများစစ်တော်မူကြဒီနေ့တော်မင်းများစစ်ပြီးသည့်အချိန်မဲ့၌တရားတော်စုကိုတပေါင်းလေးအညီညွတ်သောကသင်္ဃာရဏညာကုန်တဲ့ကဲ့သို့ဒုနည်းတူရင်ခုခါကလ၌လည်းဒီသရသင်္ဃာရဏမဟာဓမ္မသမီးကြီးနဲ့အပါဝင်နဲ့သင်္ဃာရဏတင်းကြီးကိစ္စကိုဆောင်ရွက်တော်မူကြ၍တန်ဟိတိကဖြစ်တော်မူကြသောအာလုံးသောဖျားရီတော်တို့သည်ယခုခါဝယ်သင်္ဃာရဏတင်ဆက်ဖြစ်သောခௌရကနိကေဝင်ပါသောတန်တရားတော်စုကိုအစဉ်ရောက်ရာရမှစ၍တပေါင်းဤအညီညွတ်သောကဝါမြတ်ဝန္နာနှင့်သံဃာနာတင်ကြပါသောတတ်တော်ရှိရှင်ဖျားတို့